မန္တလေးမြို့ကိုနော်ဝေဘရင်လာရောက်လည်ပတ်မှုကြောင့်အင်အားသုံးဖိရှားခံခဲ့ရတဲ့ကျူးကျော်ပြည်သူတွေခက်ခဲနေရင်ဆိုင်နေရပါတယ်။စောနန်းကဒီသတင်းကိုပေးပို့ထားတာပါ။ဒီဇင်ဘာလ9ရက်နေ့မှာမန္တလေးမြို့ကိုနော်ဝေဘရင်လာရောက်လည်ပတ်မှာကြောင့်မန္တလေးမြို့ဂေါ်ဝင်စိတ်ကျမ်းမှာနေထိုင်ကြတဲ့ကျူးကျော်ပြည်သူတွေကိုအစိုးရကအင်အားသုံးဖိရှားခဲ့ပါတယ်။ကျွန်တော်တို့အခုမနက်မိုးနေ့ဒီလိုဖြာလေးတွေခင်းပြီးအိတ်နေတဲ့အချိန်မျိုးဟိုအဲ့ရလေးမှာထားကရှိသေးတယ်။မနက်ကျတော့တခါဘောဘူသားကြီးနဲ့တိုးမှတိုးမှနဲ့ဆိုလာရော။ဒီလိုဘောဘူသားနဲ့ဒီလိုထိုးသွား။ဒါပြန်လဲလာတော့ကလေးကဟိုမြစ်စိတ်ဘက်ကိုသွားမလို့နဲ့ဒီနားလေးလမ်းလျှောက်နေတာ။အဲ့ဒါကိုဘောဘူသားကမရက်ဖဲနဲ့ဆက်ထိုးတော့ကျွန်တော်တို့ကကလေးကိုခိုင်းပြီးမှကြောက်တော့ကလေးဇောနဲ့ကျွန်တော်လည်းပြောမိပြောရပြောအမှုရပေါ်ပလိုက်တော့တာ။ကိုစီဘယင်မလာတာတော့ဝမ်းသာတာပေါ့ဒါပေမဲ့ပေါ့ကျွန်တော်တို့ဒီနေဖို့စားဖို့ကြတော့အခုတို့ကလူကြီးလာမယ်ဆိုတဲ့အချိန်ကလေးကအလုပ်တရားအကုန်လုံးရက်ထားလိုက်တာကျောင်းနေလဲပြက်ကျွန်တော်ကစားဖို့နေဝဲရလဲအဆင်မပြေဘူးအဆင်မပြေကြတယ်မှာအခုဒီတဲတွေပါဖျက်တော့ကြတော့ကျွန်တော်တို့ကနေမှုတိုင်းမှုဒီအိမ်မှုကပါစားအဆင်မပြေတော့ကလေးတွေကကြတော့ခုဒီကလေးလေးဆိုအခုကြာပြီဖျားရတာညဆိုနှင်းကြိုက်တဲ့အိမ်ရတော့ဒီလိုအင်အားသုံးဖယ်ရှားခဲ့တာကြောင့်ကျူးကျော်ပြည်သူတွေအနေနဲ့စောင်းနှင်းကာလညပိုင်းမှာနေထိုင်ကြအခက်အခဲတွေကြုံတွေ့နေရတာပါ။နော်ဝေဘရင်ခရီးစဉ်အတွက်ဂေါ်ဝင်စိတ်ကန်းတစ်လျှောက်မှရှိတဲ့ခွေးတွေကိုလည်းအစိတ်ပြတ်တက်တာတွေပြုတ်လုံမှဖြစ်တာကြောင့်အဲ့ဒီအစိတ်ခတ်ထားတဲ့မုံတွေကိုကလေးတွေကောက်ယူစားသုံးပြီးဒုက္ခရောက်မှာကိုလည်းစိုးရိမ်မှုတွေရှိနေကြတာပါ။ဟိုခွေးလေးတွေမှာပါမမပြည့်မှမရှိတာဘူး။ပြည့်မရှိဘဲနဲ့ဒီခွေးလေးတွေတတ်မယ်ဆိုတော့ကိုယ်စိတ်ကမှကောင်းပေါ့နော်။ဆီပင်ခုနကပြောတာလားလေ။ဒါမှမဟုတ်လေခင်ဗျာ။ပြန်ထားလိုက်ပြောပါမုတ်တွေကိုမစားဘူးကကလေးတွေကိုပြောတယ်။တကယ်လို့ကလေးတွေစားမိပြီ။ကိုကမိပကင်ဆိုတော့လေ။စိုးရင်မိလား။နော်ဝေဘရင်ရဲ့နော်ဝေမှာ30ရက်နေကစတင်ခဲ့တဲ့ဒီခီးစဉ်ဟာမြန်မာနိုင်ငံရဲ့ပထမဆုံးခီးစဉ်ဖြစ်ပြီးနေပြည်တော်ရန်ကုန်မန္တလေးပုဂံစတဲ့မြို့တွေကိုလာရောက်လည်ပတ်တာဖြစ်ပြီးဒီဇင်ဘာ9ရက်နေ့မှာပြန်လည်ထွက်ခွာမှာပါ။နော်ဝေနိုင်ငံဟာမြန်မာနိုင်ငံဒီမိုကရေစီစနစ်ကူးပြောင်းရေးမှာပါဝင်ကူညီနေတဲ့နိုင်ငံတစ်နိုင်ငံလည်းဖြစ်ပါတယ်။ကျွန်မစောနန်းပါ။